အခုနောက်ပိုင်း Android phone တော်တော်များများမှာ screen refresh rate နဲ့ memory extension ကို customize လုပ်လို့ရတယ်ဆိုတော့သိပြီလားဆိုတော့ကျွန်တော်တို့ဒါ Xiaomi ပေါ့နော် Xiaomi မှာတစ်ချက်စမ်းပြပေးမယ်ပေါ့နော်ဆိုတော့ setting ထဲမှာကျွန်တော်တို့ display ဆိုတာရှိတယ် display ထဲမှာ refresh rate ဆိုတာလေးရှိတယ်တော်သူ့ရဲ့ default အတိုင်းပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီမှာ custom လုပ်လို့ရတယ်ဆိုတော့ဒီမှာတော့နှစ်ခုပေးထားရပေါ့နော်60Hz နဲ့ 120Hz ဆိုပြီးတော့ပေးထားတယ်ဆိုတော့ကျွန်တော်တို့ 60Hz မှာထားခြင်းလည်းရတယ် 120Hz မှာလည်းထားခြင်းလည်းရတယ်ဆိုတော့တခုတော့ရှိရပါတော့ 120Hz မှာထားတယ်ဆိုရင်တော့ battery ကပုံမှန်ထက်နည်းနည်းလေးတော့ပိုပြီးတော့ကုန်တာတော့မြန်လိမ့်မယ်ပေါ့နော်ဒါပေမဲ့အသုံးပြုတဲ့နေရာမှာတော့ refresh rate ကတော်တော်လေးတည်တာသွားလိမ့်မယ်နောက်တစ်ခုကကျတော့ကျွန်တော် memory extension ပေါ့နော် memory extension ကကျတော့လေဒီ setting ထဲမှာပဲ setting တွေကဒီမှာ additional setting ဆိုတဲ့ထဲကိုသွားပြီးတော့သူအောက်နားလေးမှာ memory extension ဆိုတာလေးရှိတယ်ဆိုတော့သူက memory ကိုလက်ရှိသူ့ရဲ့ built-in ပါတဲ့ memory အပြင်မှာထပ်ပြီးတော့ကျွန်တော်တို့ဒီ storage ကနေပြီး share ပြီးတော့ memory ကို extension လုပ်ပေးတာပေါ့နော်အဲ့ဒါပိတ်ထားခြင်းလည်းရတယ်တကယ်လို့ကျွန်တော်တို့ customize လုပ်ချင်တယ်ဆိုလည်းအမြင့်ဆုံးသူကတော့ဒါဒီဖုန်းမှာတော့ 5GB ထိပေးထားတယ်ပေါ့နော်ဆိုတော့ကျွန်တော်တို့လုပ်လိုက်တယ်ဆိုလို့ရှိရင်တော့သူကတော့ reboot တစ်ချက်တော့လုပ်ပေးရမှာပေါ့နော်